ကီတူကိုကာကွယ်ဆောက်ရှောက်ပါမယ်လို့တစ္ဆာဆိုထားတဲ့စစ်သားတွေပြည်သူတတ်ဆင်ပြီးထားတဲ့လက်နက်နဲ့ပြည်သူကိုကာကွယ်ဖို့တာဝန်ပြည့်ခံထားရတဲ့စစ်သားတွေတစ္ဆာပေါက်သွားပြီဖက်စစ်လူသက်ငရဲခွေးမင်းအောင်လိုက်နောက်လိုက်တစ်ပါးစီဖြစ်ပြည်သူတရားလုံးကိုရန်ပြုတ်ပြီးပြည်သူတရားလုံးကိုနှိမ်နှင်းတပ်ဖြတ်ဖို့ကြိုးစားရတာစစ်ကားလည်းမရှိရဲစစ်ယူနီဖောင်းလည်းမဟုတ်ရဲပြည်သူကြားလည်းမသွားရဲအခုဓမြတွေကျတဲ့ဟောကစီပြီးတွေ့ရတာဖန်တက်ဖို့ပြန်ပြီးဆွဲနိုင်ကျင့်ဖို့ပြစ်ခတ်တက်ပြတ်ဖို့ကြိုးစားနေရင်မှမြေပြင်မှာဖြစ်ပေါ်နေတဲ့အကြောင်းအရာတွေအတိအကျမသိတဲ့ဘကိုးဘက်ကဆရာတော်ကြီးကခီးသွားပွဲသူတို့ဟာသူတို့တက်ဆိုင်ရာကိုဆွန့်ကျွားပေးနိုင်ရန်သွားတယ်သူတို့တက်ဆိုင်ရာအစီအွေပြတ်တက်ဖို့အချိန်ပြီးပြန်မောင်းလာတယ်ဒီချိန်မှာစစ်သားဟာစစ်သားလို့လို့ပဲဓမြအလုပ်လုပ်နေတယ်ပြန်ပြီးဆွဲဖက်စစ်ခိုင်းသားတွေနဲ့တွေ့ပြီအလုံးပဲမင်္ဂလာပါဒီကနေ့မှာတော့နိုင်ငံတော်တန်ဃာမဟာနာယကဝင်းနေမတာယုံဆရာတော်ကိုစစ်တပ်ကပြစ်ခတ်တပြက်ခဲနေပတ်သက်ပြီးမြန်မာစစ်တပ်ဟာစစ်တပ်မဟုတ်တော့ပဲတခိုးတားမြခိုင်းကြီးဖြစ်နေပြီဖြစ်ကြောင်းဗိုလ်ကြီးဟောင်းနေမျိုးစင်မှာတုံးသက်ပြသွားတဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ဇွန်လ16ရက်နေ့ငန်းစုံမြို့နယ်အတွင်းတွင်ပဲခူးမြို့ဝင်းနေမိတာယုံကြောင့်တိုက်ဆရာတော်ဗတန်တမှုနေနာပြီးဝန်သားကိုပြန်လွန်တော်မူသည့်အထိဖောကားပေါ်မှစစ်ဘိုလ်စစ်သားများကဝိုင်းဝန်းပစ်ခတ်ခဲ့ကြောင်းကားပေါ်တွင်အတူလိုက်ပါခဲ့သောမျက်မြင်သက်သေလည်းဖြစ်စစ်တပ်၏ပစ်ခတ်မှုကြောင့်ဒဏ်ရာရရှိခဲ့သူလည်းဖြစ်သူကန်သုံးဆင့်ပရိယတ္တိစာတင်တိုက်ဆရာတော်ဗတန်နကူနီကာပြီးဝန်သားကယမန်နေ့တရားဝင်ရှင်းလင်းမိန့်ကြားခဲ့ပြီးနောက်ရင်းသူပြောဆိုခဲ့ခြင်းဖြစ်ပါတယ်ဒါကြောင့်ပြည်သူတရက်လုံးအနေနဲ့ပြည်သူလူထုကိုဒုက္ခပေါင်းစုံပေးနေတဲ့တခိုးသားများစစ်တပ်ကိုအမြင့်ဖြတ်နိုင်မှုအလုံးပါဝင်ကြဖို့ဗိုလ်ကြီးနေမျိုးစင်ကယခုလိုတိုက်တွန်းလိုက်တာပါ။ဟုတ်ကဲ့တော်လန်ညနေပြင်းပါတန်ဆင်ပြမယ်လို့ထင်ပါတယ်။ဒီ2024ခုနှစ်ဇွန်လ20ရက်ညနေပြင်းတရရထူးချက်ဖြစ်ပါတယ်။စောစောကအတန်မကြောက်ဆိုတော့ထမံကြိုးစားထုတ်လွှင့်ပေးပါတယ်။ကျွန်တော်ခေါင်းစဉ်တင်ထားတဲ့အတိုင်းပါပဲဖက်စစ်ခွေးတို့ကြောက်တက်ပြီးလဲရတဲ့ဖိုးတံပြတဲ့ဆရာတော်အကြောင်းတင်ပြသုံးသိမ့်ရင်လည်းလက်ရှိဝေတာလီပြည်ဒူးဘလူးစီးသလိုဖြစ်နေတဲ့ဖက်စစ်အကြံဖက်လက်သက်ဓမြမင်းအောင်လိုက်စစ်တက်ကြောက်ဒတိုင်းလုံးလူပြည်လိုချိန်ပြီးအောင်သလိုတောကပိဒီဝါမီဒီတောက်လောက်လာတဲ့အကြောင်းနောက်တစ်ခါလိန်ပေါ်အလိန်ဆင့်အားလုံးကိုလိန်ညာမယ်ဆိုတော့မူတာကဘာမှာနေဝင်သွားရှာမှာဖြစ်တဲ့ဖက်စစ်ရေခွေးတို့ရဲ့နောက်ဆုံးအချိန်ပြည်သူကိုလိန်ဖို့ကြိုးစားပေးမယ်အချိန်တိုတိုတင်းလိန်ထပ်ပေါ်မရှိတဲ့အချက်ထပ်ခွဲရတဲ့အကြောင်းပထမတစ်ချက်ပြောပြပါလိမ့်မယ်ပေါ်တိုင်းသားကြည်ရွာတို့ရောက်ပါရှင့်နန်းနင်းကိုတော့ကြည်ချောင်းပါလုံးရဲတနခွနှစ်နှစ်ကဖြစ်ခဲ့တဲ့ဖြစ်စဉ်မမှီပါဘူးအပီဒီယက်ပြတ်သွားပါတယ်ပိုရီဘူဂရီနီရတ်တတ်သွားပါတယ်ဆိုပြီးတော့ဖက်စစ်ခွေးချန်နယ်တွေကနေတပြိုင်နက်တည်းချိန်သားကဝိုင်းလိန်ဝိုင်းလုံးဆိုကြတာဒါပေမဲ့သူတို့တင်လိုက်တဲ့ပုံမှာပါတဲ့ပိုတိုင်းသားတွေဒီဘက်ကသူစီးကြနေတယ်လက်လက်ဆက်ဆက်သူစီးကြောင်းကသူတို့လိန်နေဆိုတာပေါ်ပြသွားခဲ့သူတို့ပြန်လာတာပြည်ကျတွေတက်သွားပြီးကိုလေးအကြံမတွေ့ရဆိုတော့ဒါပေမဲ့သူ့မှာမချောက်တော့အခုချက်ချင်းပြစ်ပြီးသူတို့ပြစ်သူတို့ရိုက်ပြီးဒီရက်တက်တယ်ဆိုတော့ဇေညာထုတ်ပြန်ပြန်ပြန်တယ်တော့တူပြီဟာဒီအုံတော့မရှိတဲ့ဖက်စစ်ခွေးတွေလေညာချင်းချက်ချင်းပေါ်ပေါ်သွားအခုပြီးကြတဲ့ရပိုင်ပိုင်းကြည့်ပါရခိုင်အရခပြည်ပင်လယ်ပြင်ဒီနေရာမှာအရခတ်တတော်ရဲ့တိုက်ခိုက်ပြိပွဲမှုကြောင့်ထွက်ပြေးခွေးပြေးဝက်ပြေးထွက်ပြေးနေရတဲ့အခြားသောရဲစုတွေကမိသားစုကပြင်လည်ကန်းစားမှာလာနေရဆိုတဲ့ဖက်စစ်ရေတပ်ကပထမတစ်စီးကိုပဲလက်ခံပြီးနောက်ထပ်မိသားစုတွေလာတဲ့အခါတနက်နေ့ပြစ်လွတ်တော့ပြင်လည်ပြည်မှာဒီမောက်မိမနဲ့ခင်တွေတည်ကြပျောက်ဆုံးကြဒါကိုသူတို့ဘက်က PDF ပြခတ်လို့ဒီတဲ့ဆိုသတင်းတွေ့နေလို့ပဲရှိနေတယ်။သူတို့ထဲကရဲတပ်ရဲခွေးတကောင်ကပဲမခံနိုင်လို့ဗီဒီယိုရိုက်ပြင်လိုက်တော့သူတို့လိန်ညာတာချက်ချင်းပေါ်သွားပြီ
အခုအမှန်တိုင်းရိုက်ကြလိုက်တယ်ဖန်စီဒီရေးကြအခုဒီမနေ့ကဖြစ်ခဲ့တယ်ဆရာတော်ကြီးဘယ်မီဒီယာမှမတက်သေးခင်ကျွန်တော်သိရပါတယ်ကျွန်တော်ရှိကိုဆရာတော်ကြီးတွေကလှမ်းအကြောင်းကြားပါတယ်တို့ဆရာတော်ကြီးတော့ဖြစ်ခွေးတွေပြစ်ခတ်လို့ပြန်တော်မူသွားပြီဆိုပြီးဒါနဲ့ကျွန်တော်ပြစ်စင်နေကိုစောင့်ကြည့်နားထောင်ပါချက်ချင်းဆိုသလိုပါပဲ Telegram Channel တွေရတဲ့ဆင်ဒီဟာပြည့်ပြည့်ပြည့်တယ်ဆိုတဲ့အကြောင်းကိုဝိုင်းဝန်းတစ်ပြိုင်တည်းလိညာမူသားနဲ့ဝါရဖြန့်ကြဒါပေမဲ့ဖြစ်စဉ်မှန်ကိုကြီးနန်းတင်လိုက်တဲ့သာသနာရေးဦးစီးဌာနတိုင်းညွန်ညွန်ရဲ့ရဲ့ဆွဲလွဲနေတယ်တခုပေါ့နော်ရဲ့ဆွဲလွဲနေတာတော့သူက20ရက်6လ2014မှာကျင်းပမယ်ရွှေကျင်းစာတင်စီဝေးကြီးပွဲကြီး2014နဲ့2024မှာဒါပေမဲ့ကျန်တဲ့စာသားတွေအလုံးကအမှန်တိုင်းဖြစ်တယ်တော့သာသနာ့ဥပဒေဌာနညွှန်မှုကိုယ်တိုင်လည်းအမှန်ကိုပြောတယ်ဒါပေမဲ့ဖက်စစ်ခွေးတို့ရဲ့ channel မှာတော့ကမ္ဘာသမားကိုယ်တိုင်ကပြောပြီး PDF ကတနက်ခွန်ချက်ဖြစ်သွားလို့ဖြစ်တယ်ဆိုပြီးတော့လက်3ချောင်းပဲလက်ထိပ်3ချောင်းပဲပြတ်တယ်ဆိုရဲကာသမားပတီးတွေဒီလိုစီမြောက်ကမြောက်ကမြောက်ကနဲ့ငူမမှန်တဲ့မျိုးလုံးတွေနဲ့ငူမမှန်တဲ့အတန်တွေနဲ့ပြောနေတာသူတို့ရဲ့ဘာရဖြတ်ဖက်စစ်မီဒီယာတွေကခန္ဓာနာဘဝဝါရဖြတ်ကြဒါပေမဲ့သူတို့ရဲ့မူသားတညပဲဖြစ်လိုက်ပြီးတော့ဒီကနေ့ပြည်သူတွေရှေ့မောက်ကိုရောက်ရှိလာတဲ့ဆရာတော်ကြီးဖြစ်စင်မှာပါဝင်ခဲ့တဲ့ဆရာတော်ကြီးကိုယ်တိုင်ပြင်ထက်ကနေပြီးတော့တီတီကြီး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 ငယ်ငယ်အမှန်တိုင်းအဆုံးမထွက်သူပြောသွားတဲ့စကားတွေကြီးလိုက်ရှိရှင်းနေတာပါဘသူပြစ်တယ်ကဖောကားပေါ်မှာပါတဲ့စစ်ဘူစစ်သားတွေခင်ဗျားတို့ရစ်စစ်လာကြည့်လာစစ်ဘူစစ်သားဆိုတဲ့ဟောပါပြီးကလေးကဖက်စစ်ခွေးတွေဆိုတာတေးချပြီးဖြစ်တယ်တော့ဒါပေမဲ့တိုင်းမူကိုယ်တိုင်လည်းခေါ်စစ်တယ်ဆရာတော်ကြီးလည်းငားကြီးတော့ခေါ်ပြောသူတို့ပြောကြည့်တဲ့စကားလုံးတိုင်းပြောခိုင်းတယ်ဆရာတော်ကြီးကထိမ့်ပြီးဖြီသွားတာတွေ့ရပါတယ်သူပထမဆုံးထွက်ချက်ပြောခဲ့တဲ့အတိုင်းစက်တိုက်ဖြီချခဲ့တယ်သူပြောပါတယ်သူဘယ်သူမှမဖြစ်ခဲ့စေဘူးမှန်ပါတယ်ဆရာတော်ကြီးရဲ့လက်ရှိအခြေအနေမှာလည်းပဲဒီလောက်ရိပ်ရက်ဆက်ဆက်နော်ရွှေဝါရောင်ကစပြီးအခုချိန်ထိပြည်သူလည်းတတ်ရဟန်းတန်ကလည်းတတ်သူတို့အလိုပါကိုမဖြည့်ဆွမ်းမတဲ့သူတို့ကိုမထောက်ခံနိုင်ပါသမျှတပ်ဖို့ပဲကြိုးစားနေလူသက်တပ်ဖက်ပေါ့ပါဆရာတော်တန်ခါတော်တွေလည်းပဲပျော်ရွှင်ကျင်းတဲ့နေမှာမဟုတ်တဲ့အတွက်သူတို့ရဲ့အသက်အန္တရာယ်ကိုအချိန်မြင့်ကြရောက်လာတာကိုပြီးတဲ့အတွက်အခုလိုပဲပြောရမယ်ဆိုတော့နားလည်ဆရာတော်ကြီးကိုလည်းကျေးဇူးတင်ပါတယ်အမှန်တိုင်းပြောဝင်ပြောရတဲ့တရားသားတော်ကိုအမှန်သောစကားကိုဟောကြားတဲ့အကြောင်းကျေးဇူးတင်ကြောင်းကရင်လီပြည်တင်ရကပြီးတော့ရှောက်ထားပါပါဆက်ပြီးတော့ပြောရရင်အခုဖြစ်ခဲ့တဲ့ပြဿနာရဲ့ဇင်းမြစ်ကျွန်တော်ဆက်ဆက်မိတယ်ဗျာပြောကြတာဆရာတော်နဲ့ပါတယ်ဆိုတဲ့အခွဲ့အရေးနဲ့ထပ်ပေါ်လာတဲ့ဒီကြားသတင်းတွေရဆရာတော်တို့ဟာသူတို့မိတ်ဆွေဆွေးကတဲ့နေရာကိုသွားတယ်သွားပြီးတော့ပြန်လာတဲ့လမ်းမှာဖောကားကစီးနဲ့တွေ့ဖောကားစီးတို့ကောင်းကိုရှောင်းလိုက်တယ်သူတို့ကလည်းအချိန်နဲ့စွန်းစားဖို့အတွက်အချိန်နဲ့တပြေးညီသွားတာခီးသွားနေရတာမဟုတ်ဘူးဆရာတော်ကြီးတန်ခါတော်ကြီးတွေဖြစ်တဲ့ကြောင်းအချိန်ပြင်းပြင်းနဲ့ပဲသူမောင်းလစားမောင်းထွက်တာဖောကားစီးတွေ့ရရှောင်းနေဆက်မောင်းထွက်တယ်ဒီချိန်မှာဖောကားဘွားကောင်ကြီးကတနက်နဲ့တစ်ချက်ရှစ်ချက်လိုက်ပြစ်ဆိုတော့စစင်းစားကြဖောကားဆိုတာကျွဲတွေနွားတွေတိရစ္ဆာန်တွေကြီးတယ်တာတွေမစင်တယ်တာတွေကုံတယ်တာတွေကိုသုံးနေကာနော်သုံးနေကာဖောကာဆိုတာအလုံးတိနိုင်ငံတစ်ခုကိုကာကွယ်နေတဲ့တက်မတော်သားတွေစီးတဲ့ကာမဟုတ်ဘူးအဲ့တော့ဖောကာဘုံမှာပါတယ်ဆိုတဲ့ကသူတို့ဒီဖက်စစ်တွေဓမြတွေလူသီးမခံလို့တဲ့တခိုးကြိုးတွေလက်နက်ကင်ထားပြီးတော့တွေးရမြရလူပြစ်ခတ်တက်ဖြတ်ပြီးတွေးစာနေတဲ့လူသားသမားတွေစီးလာတဲ့အခါဖြစ်ပါတယ်။ဒါပေမဲ့ဘုံဘုံကမန်တိုင်းပဲပြောပါဦး။ကောက်ဘောကပါတဲ့စစ်ဘူစစ်သားတွေခင်ဗျားတို့ရက်ဆက်လာကြတယ်။
အဲ့မှာစစ်ဘိုလ်ဆိုလို့တဲ့ဖက်စစ်ခွေးဘိုလ်ကဆရာတော်ဒီမဲမတိလို့ပြစ်မိတာဒါပေမဲ့ဆက်မသွားနဲ့နေ ਉ နေရမင်းဘာကြီးဖြစ်ဖြစ်ဘုန်းကြီးဆရာတော်ကြီးတန်တော်ကြီးတဲ့တဏှာကြီးတော့ထိနာတယ်ဖုံးလဲထိနာတယ်ပြီးတော့မန်လေးနန်းနေလို့ခေါ်ပြီးညာလုံးစစ်တယ်ညာပိုင်းစစ်တယ်ကျိုးလုံးတို့သူတို့ဖြစ်တယ်ချက်ချင်းသတင်းပို့တယ်ဘာဆက်လို့အဲ့ဒီဆရာတော်ကြီးကိုစစ်နေတဲ့အချိန်မှာသူတို့ရဲ့ Telegram Channel တွေနဲ့မြောက်လူရုပ်တံတွေကကားဆရာကို Medium ပြောတတ်ပြပြကားဆရာမှာမျက်စိတကယ်နားတကယ်ညီလိုမပြောရင်ဆေးရုံကိုခေါ်သွားတယ်ခရံနဲ့တီသွားတယ်ဆိုတော့သတင်းတစ်ချက်ပဲထွက်လာမှာသူတည်တော့ပြောရတာ PDF တွေကိုလည်းချက်ပြတ်တယ်တုံတုံကြီးတုံတုံလှုပ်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 အဲ့တော့ဝေသာလီမီ View Blue Sea ခံနေရတဲ့အချိန်မှာအင်းဒီပြည်သားအားလုံး၆၆မှုပြည်နေရှိနေရကရဆက်ပြောပြအဓိကလက်တယ်ဖြစ်ဟာပြည်သူကိုကာကွယ်စောင့်ရှောက်ပါမယ်လို့တစ္ဆာဆိုထားတဲ့စစ်သားတွေပြည်သူတတ်ဆင်ပြီးထားတဲ့လက်နက်နဲ့ပြည်သူကိုကာကွယ်ဖို့တာဝန်ပေးအပ်ခံထားရတဲ့စစ်သားတွေတစ္ဆာပေါက်သွားပြီဖက်စစ်လူသက်ငရဲခွေးမင်းအွန်လိုင်းနောက်လိုက်တစ်ပါးစီဖြစ်ပြည်သူတရားလုံးကိုရန်ပြုတ်ပြီးပြည်သူတရားလုံးကိုနှိမ်နင်းတပ်ဖြတ်ဖို့ကြိုးစားရတာနဲ့စစ်ကားလည်းမရှိရဲစစ်ယူနီဖောင်းလည်းမဟုတ်ရဲပြည်သူကြားလည်းမသွားရဲတခိုးဓမြတွေကဲ့သို့ဖောကစီပြီးတွေ့ရလို့ဖန်တတ်ဖို့ပြန်ပြီးဆွဲနိုင်ကျဖို့ပြစ်ခတ်တပ်ဖြတ်ဖို့ကြိုးစားနေရင်မှမြေပြင်မှာဖြစ်ပေါ်နေတဲ့အကြောင်းအရာတွေအတိအကျသိချာမသိတဲ့ဗကိုးဘက်ကဆရာတော်ကြီးကခီးသွားပွဲသူတို့ဟာသူတို့တက်ဆိုင်ရာကိုဆွန်းကျွားပေးနိုင်ရသွားတယ်သူတို့တက်ဆိုင်ရာအစည်းအဝေးပြန်တက်ဖို့အချိန်ပြီးပြန်မောင်းလာတယ်ဒီအချိန်မှာစစ်သားဟာစစ်သားလုံးလို့ပဲဓမြအုပ်လုပ်နေတယ်ပြန်ပြီးဆွဲဖက်စစ်ခိုင်းသားတွေတွေ့ပြီးပြစ်ပြစ်ခတ်အဖြတ်ဖြတ်ခံရရဖြစ်ဖြစ်အဲ့တော့ဖြစ်စဉ်အမှန်ကတော့စစ်သားမဟုတ်တော့ပဲဖက်စစ်ဓမြတ်ဖြစ်သွားတော့အဖိုးတန်ပညာတတ်ဆရာတော်ကြီးပြန်တော်မူခဲ့ရတာဖြစ်ပါတယ်အဲ့တော့ဒီလိုဖြစ်စဉ်မျိုးနောက်ထပ်ဖြစ်လာတော့ဆရာတော်တန်ဃာတော်တွေပါဝင်အမှန်နဲ့တရားကိုလုံးသားနဲ့မှာကျင့်သုံးထားသောသာသနာပြုပုဂ္ဂိုလ်များအလုံးလက်မဏိကဖြစ်ပေါ်ခဲ့တဲ့ဆရာတော်ကြီးရဲ့ဖြစ်စဉ်ကိုနမူနာယူပြီးဖက်စစ်ရဲခွေးမင်းအွန်လိုင်းအုပ်စုတိုင်းပြည်ကိုဆက်လက်အုပ်ချုပ်နေကြများဘယ်သူမှမကြည့်ရံกว่าနေခွင့်ရမှာမဟုတ်ဘူးဆိုတော့ဒါကြောင့်ဆရာတော်တွေတန်ခါတော်တွေခေါင်းဆောင်တွေတွေးမြင်စဉ်းကျင်တုံတရားနဲ့သုံးသက်ချက်ထုတ်နိုင်စွမ်းရှိတဲ့အုံနောက်ရှိသူခေါင်းဆောင်တွေကယူထားတဲ့ပုဂ္ဂိုလ်အမြန်ဆုံးစဉ်းစားပြီးတော့ဒီတနတ်တိုင်းပြီးတွေးစာနေတဲ့ဖက်စစ်မြန်ကငရဲခွေးတွေမြမပြေမှာဆက်ပြီးအသက်ရှင်ခွင့်သို့မဟုတ်လက်နက်ကင်ခွင့်ရနေသည်ဗျာအဲ့ဒီပြည်သားအားလုံးဘုံကြီးရောတန်ခါရောရတော့ဘေဘာသာဝါမငြိမ်းချမ်းဘူးဘေတတိတေမမငြိမ်းချမ်းဘူးဘေဒေကလာမမငြိမ်းချမ်းဘူးဘေကဘာဝါမမလေးစားဘူးဆိုတဲ့နိုင်ငံကူကရောက်နေပြီဆိုတော့တွေးပြီးဖက်စစ်ရဲခွေးမြောင်းလိုက်အုပ်စုအမြင့်ပြော့အောင်တုံးလန်တိုက်ခိုက်နေတဲ့လူတော်လိုက်ရေးတိုင်းရင်းသားအားလုံးဒီပါပါဝင်တဲ့ဖက်စစ်ချင်းမူရေးတော်လိုင်းရေးကြီးမှာတတ်ဆောင်ရနေရကအမြန်ဆုံးပြုညီတင်ကြပြီပူပေါင်းပေါင်းဝင်တင်ကြပြီတရက်ဆိုတရက်တိုင်းပြည်နဲ့နာနေရောသိရှိပြီဆုံးဖြတ်တင်ကြပြီလို့ကျွန်တော်တိုက်တွန်းလိုက်ပါဆရာတို့ကြီးကောင်းရတူပြီလာပါစေဖက်စစ်ငရဲခွေးလို့လိုကြလင်ညာပြောဆိုလိုက်ရတဲ့ကာသမာလေနောင်တကြီးကြီးရပြီအသက်ရှင်ခွင့်ရပါစေဆက်လက်ပြီးမီဒီယာတွေကလည်းပြောင်းကြကြလင်ညာနေတဲ့ဖက်စစ်လက်ပါစီတွေလည်းမိမိဘဝမိမိရဲ့အချက်အင်းမဲ့နေရတဲ့အချိန်ကိုနေထိုင်ရဖို့ပြန်တွေးပြီးရှက်တတ်ကြပါစေ။